င်္ဂလာပါရှင်။တင်ယူပါရဲ့ Biography Channel ကနေကြိုဆိုပါရစေ။တင်ယူပါရဲ့ Biography Channel ကနေဒီနေ့တင်ဆက်ပေးမှာကတော့နိုင်ငံချစ်မင်းသားကြီးမင်းသားကျော်ဟင်းအကြောင်းပဲဖြစ်ပါတယ်။နိုင်ငံချစ်မင်းသားကြီးဦးကျော်ဟင်းဟာမြန်မာနိုင်ငံမှာမတည်သူမရှိလောက်အောင်ကိုကြော်ကြားလာတဲ့ဆွေဆောင်ရမင်းသားတစ်လက်ဖြစ်ပါတယ်။တရုတ်ဆောင်အဆိုရောစာရေးဆရာဒါရိုက်တာတဦးဖြစ်သူဦးကျော်ဟင်းကို1948ခုနှစ်ဇူလိုင်လ14ရက်နေ့မှာမွေးဖွားခဲ့ပါတယ်။မွေးရစာဒီကတော့ရန်ကုန်မြို့စမ်းချောင်းမြို့နဲ့ကြောင်ကုန်းလမ်းအရက်ပဲဖြစ်ပါတယ်။မိဘနှစ်ပါးကတော့အငိမ့်စားခရိုင်ရဲဝန်ဦးကျော်မောင်စိန်နဲ့ဒေါ်ချူချူတို့ပဲဖြစ်ပါတယ်။မွေးချင်း6ယောက်အနက်မှာဦးကျော်ဟင်းကတော့စရုတ်တားမြောက်ဖြစ်ပါတယ်။ဦးကျော်ဟင်းရဲ့နာမည်အရင်ကတော့ကျော်သေးဖြစ်ပြီးငယ်နာမည်ကတော့ကျော်ကြီးဖြစ်ပါတယ်။လူသားအားလုံးကိုလေးစားပါတယ်ဆိုတဲ့ဦးကျော်ဟင်းကတော့မြမရုပ်ရှင်လောကကိုခစ်တခစ်ကို2009သူအနေအချင်းထဲမှာတူအပါဝင်လဲဖြစ်ပါတယ်ဗက်တန်နှစ်တရာပြည်ပြီဖြစ်တဲ့မြမရုပ်ရှင်လောကမှာခစ်တခစ်2009သူရေလို့တိတ်မြများဆဆမရှိခဲ့ပါဘူး1952ခုနှစ်မှာတော့ရန်ကုန်မြို့ကြည်မြင့်တိုင် ABM ကျောင်းမှာပထမတန်းကနေစရုတ်တန်းအထိပညာသင်ကြားခဲ့ပါတယ်စရုတ်တန်းအောင်မြင်ပြီး1956ခုနှစ်ကိုရောက်တဲ့အချိန်မှာတော့အလုံမြို့နယ် Homeland ဘူဒာယုံအနားမှာရှိတဲ့ Unit Green ကျောင်းမှာပြင်စမတန်းကိုတက်ရောက်သင်ကြားခဲ့ပါတယ်။အဲ့ဒီနောက်1959ခုနှစ်အလုံမြို့နယ်ကုရှင်ကျောင်းမှာစတ္ထမတန်း၊တတ္ထမတန်း၂ကျင်း၊အထမတန်းနဲ့နဝမတန်းအထိပညာသင်ကြားခဲ့ပါတယ်။နဝမတန်းရောက်တဲ့အခါမှာတော့၂ကျင်းကျရှုံပြီးကျောင်းထွက်ခဲ့ပါတယ်။1964ခုနှစ်ဝင်းကျင်မှာတော့ရန်ကုန်မြို့မြို့နယ်အသီးသီးမှာရှိတဲ့အလွတ်ပညာသင်ကျောင်းဒီမှာတကြောင်ပြီးတကြောင်ပြောင်းရွှေ့သင်ကြားခဲ့ပါတယ်။နောက်ပိုင်းမှာတော့ကျောင်းမဏီတော့ပဲအိမ်ပေါ်ကနေ16ကျင်းအတီးဆင်းခဲ့ပြီးအိမ်ပြေဘဝနဲ့ရန်ကုန်မြို့ဘော်ကလမ်းမတွေပေါ်မှာလေလွတ်နေခဲ့ပါတယ်။အဲ့ဒီနောက်ဒသမတန်းကိုတကုံမြို့နယ်ဒေါ်နုနုခင်အလွတ်ပညာသင်ကျောင်းမှာဆက်လက်တက်ရောက်ခဲ့ပြီးမြေ3လမြသာသင်ကြားခဲ့ပြီးရေတက်ထဲကိုဝင်ရောက်ခဲ့ပါတယ်။ကိုပိုင်နံပါတ်ကတော့1135ဖြစ်ပြီးတနစ်ခန့်အကြာမှာတော့ရေတက်ကနေပြန်ထွက်လာခဲ့ပါတယ်။တဒမတန်းကိုပြန်ဖြစ်ခဲ့ပြီးခါအစစ်နဲ့အောင်မြင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ရုပ်ရှင်လောကထဲကိုအခြေချဖို့အစပြုခဲ့ပါတော့တယ်။1980ပြည်နှစ်ကနေစပြီးတော့မှရုပ်ရှင်မင်းသမီးဆန္ဒနဲ့အတူဖူးစလန်းစုံဆိုတဲ့ဇာတ်ကားနဲ့ရုပ်ရှင်လောကထဲကိုဝင်ရောက်ခဲ့ပါတယ်။ဦးကျော်ဟင်းရဲ့အနုပညာခရီးကတော့တာယာလာတဲ့ပန်းခင်းလန်းတော့မဟုတ်ခဲ့ပါဘူး။ထမဆောင်ရုပ်ရှင်ကားကိုရိုက်ကူးခဲ့တဲ့အချိန်မှာဒါရိုက်တာကမားလို့ပြန်ရိုက်မယ်ဆိုရင်ကိုစည်းရင်းနဲ့ကိုရန်ကုန်ပြန်ရမယ်လို့တွန်းအားပေးခံခဲ့ရပြီးဦးကျော်ဟင်းကလည်းဒီစိန်ခေါ်မှုကိုလက်ခံခဲ့ပါတယ်။မင်းသားကြီးကျော်ဟင်းကတော့ပါရမီလုံလဝရိယစ조사အားထုတ်မှုတို့ကိုအရင်ခံရကနေအောင်မြင်လာတဲ့အမှုပညာရှင်တစ်ယောက်ဖြစ်လာခဲ့တာပဲဖြစ်ပါတယ်။အကာကအချစ်အနစ်ကမြစ်တာ1959မွန်တက်ချိန်တွင်နေဝင်သည့် 1982 ပန်းမြိုင်လေကဥယျာဉ်မှူး 1989နေကမွေးတဲ့လ2003လို့နဲ့အမျိုးသားဆက်ဆောင်စုကို၄ကြိမ်တိုင်တိုင်စုကူးခဲ့ပြီးဝေလဲမွေးကြွေလဲမွေး1994ဆက်ကနဲ့အကောင်းဆုံးအမျိုးသားဆက်ပုစုတစ်စုကိုရရှိခဲ့တဲ့အချိန်မှာတော့စုစုပေါင်းအကယ်ဒမီ၅စုထိရရှိခဲ့ပါတယ်ရုပ်ရှင်လောကထဲကိုဝင်ရောက်ခဲ့ပြီးပထမအဦးဆုံးအချိန်ဒါရိုက်တာဖြစ်ရိုက်ကူးခဲ့တဲ့ဆက်ကကတော့စိန်သူမဟုတ်စိန်ဆိုတဲ့ဆက်ကဖြစ်ပါတယ်ဒီဆက်ကရဲ့ကြော်ညာဒီဇိုင်းပိုစတာတွေအကုန်လုံးကိုလည်းသူကိုယ်တိုင်နေမင်းထိတ်ခေါင်းဆိုတဲ့နာမည်နဲ့ရေးဆွဲခဲ့ပါတယ်ဒီရုပ်ရှင်ရဲ့အထူးပြပွဲအပြီးမှာရုပ်ရှင်ရှေ့မှာရှိတဲ့ပရိသတ်တွေရှိမှာအားလုံးကိုလေးစားပါတယ်လို့လက်မြောင်းနှုတ်ဆက်ခဲ့ရကနေကျော်ဟင်းရဲ့လက်နှစ်ဖက်မြောက်တဲ့ပုံစံတွေကလူသားအားလုံးကိုလေးစားပါတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်လာခဲ့ပါတော့တယ်အကယ်ဒမီရမင်းသားကျော်ဟင်းကသရုပ်ဆောင်အလုပ်ပြင်ဝတ္ထုတိုဝတ္ထုရှည်တွေကိုလည်းရေးသားထုတ်ဝေခဲ့ပါသေးတယ်။တီစီဒီအချို့ကိုလည်းဖြန့်ချိခဲ့ပြီးတတော်လေးကိုလူကြိုက်များခဲ့ပါတယ်။ဦးကျော်ဟင်းကအဲ့ဒီချိန်တုန်းကရုပ်တံကြော်ညာတွေမှာသရုပ်ဆောင်ကြီးအများဆုံးရရှိခဲ့တဲ့မင်းသားတစ်ယောက်လည်းဖြစ်ပါတယ်။ကျွန်တော်အနေနဲ့ဦးကျော်ဟင်းရဲ့အောင်မြင်ခြင်းလျော့ဝဲချက်ကတော့တဘာဝနဲ့အနီးဆက်ဆုံးတူညီအောင်ဖန်တီးနိုင်တဲ့သူရဲ့သရုပ်ဆောင်နိုင်စွမ်းလို့ပဲမြင်မိပါတယ်။1969ခုနှစ်ကနေ2008ခုနှစ်ထိနှစ်ပေါင်း42နှစ်အတွင်းရုပ်ရှင်ကားပေါင်း222ကားဗီဒီယိုကားပေါင်း362ကားဒေးစီဒီပေါင်း14ခွေနဲ့စာအုပ်6အုပ်တို့ကိုရိုက်ကူးရေးသားဖြန့်ချိခဲ့ပါတယ်
ဥကျော်ရင်က2008ခုနှစ်နိုဝင်ဘာလ10ရက်နေ့မှာတာသနာပေါင်ကိုဝင်ရောက်မယ်လို့ကြေညာကြေညာခဲ့တယ်လို့ဒီစကားအတိုင်းပဲလော့ကီလူပေါင်ကိုစွန့်ခွာပြီးတာသနာပေါင်အတွင်းကိုအမှန်တကယ်ဝင်ရောက်ခဲ့ပါတယ်။ဥကျော်ဟင်ရဲ့ယဟန်ပွဲကတော့ဥကိဋ္ဌိတာရပဲဖြစ်ပါတယ်။အတိတတိဖျားကြီးကိုမန္တလေးကနေရန်ကုန်ကိုပင်ဆောင်ခဲ့ပြီးယခုလက်ရှိဘုရားထောင်ဖျားပရဝုံအတွင်းမှာစံမြန်းသက်ပေလျက်ရှိပါတယ်။ဖျားကြီးအကြောင်းအသေးစိတ်နဲ့ဒေတာစာရီကြွားချီခဲ့ပုံတွေကိုတော့2013ခုနှစ်မှာဥကျော်ဟင်လွင့်တင်ခဲ့တဲ့ www.atitadi.com မှာပြပြဆုံဆုံဝင်ရောက်ကြည့်ရှုနိုင်ပါတယ်။ရဟန်းဘဝနဲ့ပဲဥကျော်ဟင်တစ်ဖြစ်လဲဥကိဋ္ဌိတာရာဟာ2020ခုနှစ်ဇူလိုင်လ17ရက်နေ့မြမစံတော်ချိန်နနက် 9:49 မိနစ်မှာဩစတြေးလျနိုင်ငံကင်ဘာရာမြို့မှာရဟန်းဘဝနဲ့ခန္ဓာဝင်ချခဲ့ပါတယ်။တိုက်တိုက်ဆိုင်ဆိုင်တူဖြစ်သူမင်းသားဒွေးသိဆုံးတာကလည်း2000ခုနှစ်ဇူလိုင်လ17ရက်နေ့မှာသိဆုံးခဲ့တာဖြစ်တဲ့အတွက်သူတို့နှစ်ဦးသိဆုံးတဲ့နေ့ရက်နဲ့လဟာအတူတူပဲဖြစ်နေပါတယ်။တက်တော်83နှစ်ဝါရော73နှစ်မှာ2019ခုနှစ်လောက်ကလေးကစတင်ခံစားရတဲ့နှလုံးရောဂါနဲ့လေဖြတ်ဝေဒနာတွေကြောင့်ပြန်လွန်တော်မူခဲ့တာပဲဖြစ်ပါတယ်။နိုင်ငံကျော်မင်းသားကြီးဦးကျော်ဟင်းကိုလွမ်းဆွတ်တရရသောအဖြစ်တင်ယူပါမှတင်ဆက်ပေးခဲ့တာကိုအားလုံးပဲချီးမြှောက်ကြလိုက်မယ်လို့မျှော်လင့်ရင်းနဲ့မိကုံးထုတ်လိုက်ပါတယ်ရှင်။ကျွန်တော်တို့ channel မှာဒီထက်မကအကောင်းတဲ့ video တွေအများကြီးရှိနေတဲ့အတွက်ဝင်ရောက်ကြည့်ရှုနိုင်ပါတယ်။ subscribe မလုပ်ရသေးရင်လည်းလက်မတွတ်မဲ့အခုပဲ account subscribe လုပ်လိုက်ပါ။တင်သိမ်းလိုက်တဲ့ subscribe button နဲ့ like တစ်ချက်ကကျွန်တော်တို့ရဲ့နောက်ထပ် video တွေနဲ့ content ကောင်းကောင်းညီဖန် TV တင်ရဖုန်း screen မှာကိုယူဆလာနိုင်ဖို့အားစီတစ်ခွက်ဖြစ်တာကြောင့်ဒီ video ကိုတင်တငယ်ချင်းတွေလည်းကြည့်ရှုလို့ရအောင်အခုပဲ share လိုက်ပါ။ဒီနေ့မှာတော့ကုန်းမပြည်မြန်မာနိုင်ငံတော်ကြီးကိုခင်မီတိုးတက်တဲ့နိုင်ငံတော်ကြီးဖြစ်အောင်ဖန်တီးသွင်းလောင်းဖို့ကြိုးပမ်းခဲ့တဲ့ကနောင်မင်းသားကြီးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အောင်လအန်ဆန်းကိုတော့1985ခုနှစ်မေလ22ရက်နေ့မှာရတနာလုပ်ငန်းရှင်အဖဦးအင်ဆန်းထူအောင်နဲ့အမိတော်ရှရနန်ဘူရုကနေမွေးဖွားခဲ့ပါတယ်။